vostro abbonnetto. Moi je la pas chez vous quoi, quoi la pas chez vous quoi, à toi la pas chez vous quoi, pas pas chez vous quoi, mais pas là où la quoi bien y a, mais pas là où la quoi bien y a, mais အခုလိုအရေးကြီးဆင့်ခေါ်လိုက်တဲ့ကိစ္စတော့ဘူနီတို့ကိစ္စကိုတိုင်မမှုပါဘူနီတို့ဓမြခွေဟာသူတို့တိုက်သွားတာဆိုလို့ရှိရင်ရွာရည်ရဲ့နာမည်နဲ့လက်အောင်တိုက်သွားတယ်ဗျာဟိုတထေးကုန်းရွာဆိုလို့ရှိရင်တထေးတွေကုန်းကောက်ဆရာမရှိတော့အောင်တိုက်သွားတယ်အာကြည်စုရွာဆိုလို့ရှိရင်လည်းဓမြတွေကဗနက်တွေပြဖောက်သွားတာကြည်တွေကိုစုမိသွားတယ်ဗျာကျွန်တော်ရွာမီးတော်ကုန်းဆိုတော့နာမည်နဲ့ထပ်တူမကြအောင်ဆိုတော့ကျွန်တော်ဝိုင်းဝန်းပြီးတော့ကာဝေးကြဖို့လိုတယ်ဗျာဟုတ်ကဲ့ကောက်ရမှာပေါ့အဲ့ဒါကြောင့်မလို့ရွာရဲ့လုံုံကြီးအတွက်ကကျွန်တော်ရွာတောင်ဘက်မှာပေါက်နေတဲ့စီးရှည်မလားဟုတ်ကဲ့အဲ့ဒါကိုကျွန်တော်တို့အမြန်ဆုံးပြန်လိုက်ပြီးကျွန်တော်မွမ်းမံပေးရမယ်နော်ဟုတ်ကဲ့ဗျာကျန်တဲ့တဝက်နဲ့အဝတ်ထည်တွေကိုဒီလိုအစင်တွေတော့ပဲခွဲယူတယ်။ဟုတ်ကဲ့ပါဘူနီတို့စုမောင်းတော့မီးလောင်ကုန်းရွာဘူနီတို့အန်တူကိုကြံစီနေကြတယ်ဗျာဟာတူလို့ခယူခုံရင်အိုင်ပြည့်ယုံမယ်ရှိတော့မှာပေါ့ခြေနေထူလာတယ်မင်းကောင်လာရောစိတ်ချပါစိတ်ချပါဘုန်းကြီးတို့ကျေးဇူးတင်ပါတယ်ဘုန်းကြီးတို့哦，阿坎麦讲的，太开心。
没有没买，阿拉没收买，别搞那边。咱们这就是新人家的这个狗头，抓嘞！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 
给毛旭，这毛六哥怎么样？也来你了。 是跑路咋嘞？谁呢？没个来的要得，是不是要我们在那弄？俺老来叫我们的话呢？俺没得要谁在那里谁领兵啊？你们家有谁领兵吧？谁在那里打呀？拿掉我们的呢？谁可知道？谁可知道？没么的事情，我说俺来什么的吧？谁领？ 把你爷爷包进去，家里嘛压的啥子，对你娘娘的，对俺们啥不？哦，妈，六百万六！我爱爹爹嘛，对你亲，抓住了。 妈妈们啥把握住了？谁把眼弄的？我说的。起码俺还没赢别人，俺不懂嘛，没赢别人没有。
哎呀，弟弟，俺多年的苦了，没谁淡淡的杀了伢的，把对你那么的心，我杀了不了，不要嘞。 没么事，我做人，反正被我顶出开用去嘛。有那样一样嘞，没谁等到那道路呀。瞧那样的看他是，啊，对你那么。 没那么多话，是对象不咯吧？没表了呀，俺明天没有跑进那种美女嘛。没有，你是跟俺脱开嘛，表叔的嘛。没那么多么说靠追着呀，没那么要么表他好说嘛咯，我都靠看那说表叔嘛。 这钱的问题，是啊，都等嘛，说了等来了的啊，都我只有考了，我也看到过罗金那么好，明天要打完呀，都第二年他们这样少几个。 咱俩没少过嘛，爸爸。你什么？现在怎么看那个罗金路只有靠了咱们好公司了？现在怎么是也把罗金路了？哼！没有啥对呀，吃的，没事也别吃的。 啊，吃好了，吃了卤肉怎么样？这药也不咋个，俺老是干不出来，怎么拿？怎么不行？怎么样呢？这大几位都不留了嘛，没得了，吃鸡吃鸭的，都吃过，但那些米得得鸭的，俺老卤的要个没有吃过，漂亮米啊，没有吃米的。 他的妹，妹也吃过俺妹的嘛，俺亲戚的东西，妹变吃了也没少，俺了没少。是欧娜嘛讲的了，不明白，啊？线路里，路面这个，路面那一道样，老在路里，怎么在忙呢？到底吃了忙呢？ 那是复杂，到现在多少了？没有啥对呀。
没有杀对人，没有杀对人。你干公路这么久了啊？这样要了都多少路呢？我那路也多少来路？怎么你三大没去了？路这把路这个事，我在这没路这吧？你哪里来帮我忙？这湖你都要两个不用过。变来开了，娘恁都快要来了。怎么不往？现在才有安排噻？怎么哥哥哥都回不来吗？娘恁哥我们亲眼的吧？他们哥哥哥都要没有我们老板的娘嘞。娘恁怕俺个吧都快要来了，我绝杀了。怎么够人吗？现对人要你们，怎么哥哥没得理由？而现对人，怎么都是你们噻？啊，把我呀么搞了，这倒霉的人，怎么干嘛喂？娘嘞！娘嘞！娘嘞！
ဒီနေ့မှရောက်လာအဲ့ဆော့ဆော့စီမိုးပြီးတော့အခန်းထဲမှာတောင်းရည်လို့ပြောအော်ဟိုတယ်ဆိုမှတော့ကွာလူမျိုးစုံစဲမျိုးစုံပဲကွာကိုယ်ခန်းထဲမှာကိုတောင်းရည်နေမှာလို့ထားလိုက်ပါရေးကြည့်တာဟိုတယ်လိုအဲ့လူစိတ်ချမ်းသာပေါ့ဒီကောင်ပဲမဟုတ်ဘူးဟာဟုတ်တယ်ဟဲ့မဟုတ်ဘူးကြာရေမိုးပြီးတောင်းရည်နေရောက်ကြလိမ့်မဟုတ်ဘူးမိတ်ကလေးကြာရေမိတ်ကလေးဟုတ်ဟုတ်တယ်ဗျမိတ်ကလေးမှ
ဟုတ်ပါဟာကြာကြီးရဲ့ကျွန်တော်မျိုးရောဟောက်စ်ကီးပင်ကမုံမောဝယ်ပြီးတော့တောင်းပန်ပြီးပါပြီဗျာမရလို့ကြာယူလာပြီးတန်တော့ဥတည်တာပါဟိုတူတောင်းရအောင်ကြိုင်းလှုပ်ပေးတာနဲ့ဘေးကနေအနောက်ရက်ဖြစ်တဲ့ကိုမလေးတက်မှာစိုးရတယ်နော်ကြာကြီးညစတဲ့ငါလိုက်ခင်တော့တောင်းကိုလီလက်စကမနေ့ကဝင်နေစင်းနေစတော့အချက်စစ်ထားလိုက် ခါလေးခဏတော့ဖွင့်ပါခင်ဗျာကျွန်တော်ကဒီဟိုတယ်မန်နေဂျာပါကျွန်တော်ပြောစရာရှိရတယ်ပြောရတော့ပါပဲအာရောရရှိရပါပဲမန်နေဂျာမကလို့မန်နေဂျာအဖေလည်းမပြောပဲသွားဘူးမတွေ့ချင်သွားကြပါသွားကြပါမာစတာကြီးပဲ我那老叫你，没下。我傻了，你妈的！
阿妈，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 阿
Mata ni mata ni, bawa dah siam lo. Cuma aku ni aku suka ni, cuma dah bukan. Bawa tahu mana, tahu mana ni. Mubiya orang sahaja lemah, bima sendiri ada siapa? Siapa? Mesti tanda-tanda salo ya. Batu ini nama mesti. Masalah apa lu? Biar ni. Tak saya mula ya tu zanone. Tetapi nengah, siapa yang amnya patah putra? Ima dia matu ya luria.
ကြော်လဲလမ်းစားပဲတော့ခဲကောင်းလို့လက်ရှိမှာရှင်တို့ဟိုတန်းမှာတဲလူရအပြင်ထွက်မယ်ဆိုလို့ရှင်ဘယ်ဟိုသွားမယ်ဘာလုပ်မယ်ဆိုတော့အစီအခံရမယ်လို့စိတ်ကနဲ့ထုတ်ပါလို့ဟောဟုတ်တာအဲ့လိုစိတ်ကနဲ့ထုတ်လို့ထုတ်ပါကျွန်မရိုးသားရမိတာပါဘာသဘောနဲ့မှမဟုတ်ပါဘူးလူရိုးပဲမင်းစမ်းစမ်းမင်းမင်းဒါဆက်စုတာလားဆက်စုတာကျွန်မမကြိုက်ကျွန်မနဲ့ပါတော့အခါကနောက်ကမဆက်စုပါနဲ့ကျွန်မအခါကမပေးဘဲနဲ့ထွက်ပြေးမယ်လို့မျိုးလည်းမဟုတ်ဘူးနော်အဲ့ဒီမှာရန်လို့ကွာငါဝင်ထားတယောက်ဖြစ်လို့တိခလိုက်တာပြန်ရောစရာမစဖို့ရားလိုက်ပါပဲငါလည်းညစ်လို့ပါနဲ့သူတတ်လို့များတော့ပါဒီကိစ္စသာယူပြန်ပြောထားမှာဖြစ်ဒီတန်းကြီးခံရတော့ဖြစ်ဘလို့မရှင်း။မင်းငါနဲ့လည်းဘာမှမဆိုင်တော့ဘူး။အေးဒီခုပြောမယ်။ကျွန်တော်ကလည်းလက်ထပ်ပြီးသားတယ်။ဘာ?သိလား။လက်ထပ်ပြီးသားလား။အေးလက်ထပ်ပြီးရော။ဘာလဲ?ဘာလဲ?ဘာလဲ?ဖက်မရှိဘူးမရှိဘူးပြန်သွားပြီလားအော်ပြန်သွားရင်တော့ကောင်းတော့ကြာကြီးရောအခုဟာလေမိခဲကိုကပိုက်ပိုက်လို့ဖြစ်ဝေဝေကိုကပိုက်ပိုက်တယ်လို့ပါဗျာဝေဝေကသူ့ကိုသွားကြည့်မှပေါက်တာမိခဲကထဲ့တာအကောပတ်လောင်နေတာမလေးဖြစ်လာကျွန်တော်တည့်ရောက်ကိုလည်းဖို့ဘာလို့အခါကြလိုက်ဖို့ကြာမဝင်တော့ဘာလို့လိုက်ဖို့ဝင်တော့အကုန်ပိုင်တက်တော့ဘာလို့ပါသုတ်ဟုတ်တယ်ဘယ်မှာလဲနော်ဘယ်မှာလဲနော်我还是把锅盖给你。